明啦嘛，先滴比如翻译啊，罗，讲都讲到咩个？我看东西里 gram，不喏，exercise 里边边比如翻译呗，皮巴嘞，滴比如翻译我们这个嘛，讲都讲到咩个？我看东西里也，grammar 先别他的比如翻译，我用从里来吧，没明年里接吧，没喏，阿拉的个下笔得查白那米苏噶嘛，滴 exercise 里边的比如翻译个，记比如三三的读来比如里边嘛，没喏。然后 real 姐姐啊，底下里啊，咋着多里尼苏的 grammar 里有里边背出来吧？多里尼苏啊，是啊，比如说的 a day，那个好，比如说没了，比如说卡嘛，都嘛的，都个 verb 所以 better 多里尼，noun 所以 noun 呢多里尼苏比都嘛的。ima star, a coup yoke, et the cura sign pure bar, araluma, a coup yoke at a time, pure balu, pure genuine, ima, e my stanedura, tap upon yamabono, aro, ima, e ita dori ni, a coup yoke at a time, et the cura sign pure basu, pitabare, itiban, aro saki, kaki my star, a conaka, jigere, can't you kai the cura sign it?Can you jiba? I don't know. Jigger at time. Can you jiba? Lubios in Zaro. Saki kaita dori ni kanjio. Kanjio kaita kura signs with Pitabare. Niben. Watashiga yari my star. It's an obulo kere. Yate kura sign. Pulo baro. It's an obulo kere at time. Pulo balubios in Zaro. Watashiga yata dori ni yate kura signs with Pitabare. Narugua sampan ujiang. Sensei ga e my star, sensei a pyogere, sukue narabe my star, the very go see get it. Sensei ga pyogere a dine, the very go see get it, lupio jinjaro, sensei ga itta dori ni, sukue narabe my star, so pitavare, jumpen, ima kiki my star, a ku jagere, kaide kura sign, jiba, a ku jagere a dine, jiba, lupio jinjaro, ima kai.Kita dori ni kaita kura signs with pitavare. Ima kita dori ni kaita kura signs with pitare. A ku target at dying shiva with pitare. Narugua goben. Liori bangumi de mi my star. Sukuri my star. Liori bangumi locore. Hinted a season ma tigere. Sukuri my stars rob you locate. A hinted a season ma tigere at dying. You locate lubios in jar. Liori bangumi de mita dori ni sukuri my stars with pitavare. Haisha ni.โอเชียเดอะมูไรมาสเตอร์ที่ตั๋วเสี่ยวเหว่ยပြောပြတာကိုตั๋วเสี่ยวเหว่ยစီကပြောပြတာကိုလက်ခံရရှိခဲ့တယ်ဟာကိုမိကအီတဲအီမန်စ်တဲ့ตั๋วတိုင်နေတယ်တဲ့အဲ့တော့ตั๋วเสี่ยวเหว่ยစီကပြောပြတာကိုလက်ခံရရှိခဲ့တဲ့အတိုင်းဒါတော့ဓာတ်ရိုက်ပါတော့ပြန်တာပေါ့နော်ตั๋วเสี่ยวเหว่ยစီပြောตั๋วเสี่ยวเหว่ยကပြောပြတဲ့အတိုင်းตั๋วကိုတိုက်ခဲ့တယ်လို့ตั๋วကိုတိုက်နေတယ်လို့ပြောခြင်းကြတော့ဟိုင်ရှာနီโอเชียเดอะมูราตาโตรีနီဟာကိုမိကအီတဲအီမန်စ်ဆိုပြီးဖြစ်သွားပါတယ်အဲ့ကနိဗ္ဗာန်ကိုကြည့်ကြည့်အောင်မြားလေးကအောက်ကိုထိုးထားတဲ့အတွက်အောက်ကပုံလေးကိုကြည့်ပြီးလေ့ကျင့်မယ်ပေါ့နော် ray ကိုကြည့်ကြည့်အောင်အခိမတ်သွားတယ်တဲ့ ray နဲ့တူတဲ့ပုံလေးကဒီမှာပေါ့နော်အဲ့ဒါဆိုရင်ဒီမှာသူကမြေပုံလေးပြတယ်ဒီရောက်ကသွားနေပေါ့အဲ့တော့မြေပုံအတိုင်းသွားပါလို့ပြောခြင်းဒါက noun တော့ tori ni ကိုလေ့ကျင့်ပေးတာပေါ့နော်မြေပုံအတိုင်းသွားပါလို့ပြောခြင်းကြတော့ chizun တော့ tori ni itte kura sign ဆိုပြီးဖြစ်သွားပါတယ်နောက်ပြီးတော့ number 1က ichiban ပေါ့နော် ichiban ဆိုလို့ရှိရင်ကြည့်ကြည့်အောင်ဒီမှာပုံလေးပေးထားတယ်ပုံလေးအတိုင်းစာရွက်ကိုခောက်ပါလို့ပြောခြင်းကြတော့ပုံဆိုတာဇုပေါ့နော်ဇုနော့တိုရီနီခမီကိုအတဲခရာဆိုင်းဆိုပြီးဖြစ်သွားပါတယ်အိုရီမတ်ကချိုးရခောက်တာဖြစ်တဲ့ကြောင့်ဘတ်အုစု1နော်နောက်တစ်ခုကကြည့်ကြည့်အောင်နိဗန်ကဒီမှာဒီဆန်မြင်းချောင်းလေးအတိုင်းလှီးပါပေါ့နော်ဖြတ်ပါလို့ပြောခြင်းကြတော့ဒီမှာဆိုရင်မြင်းချောင်းကဆန်နော့တိုရီနီခမီကိုခိတဲခရာဆိုင်းဆိုပြီးဖြစ်သွားတယ်နောက်တစ်ခုကကြဒီမှာစမ်းပံကိုကြည့်ကြည့်အောင်မြအမှတ်သားလေးအတိုင်းသွားပါလို့ပြောခြင်းကြတော့ရာကြည့်လို့ရှိနော်တိုရီနီအတက်ခူရာဆိုင်းဆိုပြီးဖြစ်သွားပါတယ်နောက်တစ်ခုကယွန်းပံယွန်းမန်ကကြဆက်စမေးရှော့ရှင်းပြထားတဲ့စာအုပ်လေးအတိုင်းစာရွက်ကလေးအတိုင်းတက်စင်မှာဆိုတော့ဆက်စမေးရှော့နော်တိုရီနီခါကူကိုခူမီတာတက်တဲ့ခူရာဆိုင်းဆိုပြီးဖြစ်သွားပါတယ်ခါကူကိုခူမီတာတက်တဲ့ခူရာဆိုင်းဆိုပြီးဖြစ်သွားတယ်စမ်းပံကိုကြည့်ကြည့်အောင်အဲ့ဒီမှာမှ rare ichi ပေါ့နော်ဒါလေးကကြတော့အတူတဲဆိုတဲ့grammar လေးကိုလေ့ကျင့်ပေးထားတာပေါ့နော်အတူတဲဆိုတာပြီးနောက်အရှိအအရှင်ပြီးနောက်နောက်ကအရှင်ကိုလုံးမယ်လို့ပြောခြင်းတဲ့အခါမှာအတူတဲဆိုတဲ့ grammar လေးကိုသုံးပါတယ်သူက verb ဆိုရင် better အတူတဲ noun ဆိုရင် noun တော့အတူတဲဆိုပြီးသုံးပါတယ် rare ichi ကိုကြည့်ကြအောင် oshiro ကိုခန်ကားကူရှိမှစတာတဲ့ဒီရဲတိုက်ကိုလေးလာကြည့်ရှုခဲ့တဲ့မင်းနာတဲ့ရှာရှင်းကိုတူရီမှစတာအားလုံးနဲ့ဓာတ်ပုံရိုက်ခဲ့တယ်တဲ့အဲ့တော့မော်ဒီရဲတိုက်ကိုလေးလာကြည့်ရှုပြီးတဲ့နောက်အားလုံးနဲ့ဓာတ်ပုံရိုက်မယ်လို့ပြောခြင်းကြတော့အိုရှိရောကိုခန်ကာကူရှိတာအတူတဲ့မင်းနာတဲ့ရှာရှင်းကိုတိုရီမတ်တဲ့နောက်တစ်ခုကရဲနီအဲ့ကရုပ်ရှင်တဲ့နောက်တစ်ခုကခန့်တို့ကျော်တို့ဥမီကိုတဲ့မီနီအီကီမိုက်စတာတဲ့အဲကောင်မလေးနဲ့ပေါ့နော်ပင်လယ်ကိုကြည့်ဖို့သွားခဲ့တယ်အဲ့တော့ရုပ်ရှင်ကြည့်ပြီးတဲ့နောက်ကောင်မလေးနဲ့ပ
ပင်လယ်ကိုကြည့်ဖို့သွားကမလင်းနေပေါ့နော်ပင်လယ်ကိုကြည့်ဖို့သွားခဲ့တယ်လို့ပြောချင်ကြတော့အိခါနော်အတူတဲ့နောင်ဆွေနောင်နော်အတူတဲ့လीအိခါနော်အတူတဲ့ခါနော်ကြောတူဦးမီကိုမီနီအခီမိုင်းစတာဆိုပြီးဖြစ်သွားပါတယ်အချိန်ပဲဆက်စမဲကအဝါရီမိုင်းစတာတဲ့ဒီရှင်းပြတာပြီးသွားပြီဆက်စမိုးရှိတဲ့ခူရာရှစ်စမိုးရှစ်စမိုးရှိတဲ့ခူရာဆိုင်နဲ့အဲ့တော့မေကိုနေမေးပါလို့ပြောချင်တာအဲ့တော့ ရှင်ပြပြီးတဲ့နောက်မှာမေကိုနေမေးပါလို့ပြောချင်ကြတော့ဆက်စမဲကအဝတာအတူတဲ့ရှစ်စမိုးရှိတဲ့ခူရာဆိုင်ဆိုပြီးဖြစ်သွားပါတယ်နောက်တစ်ခုကကြတော့နိဗန်အတာရာရှိနော်ကိုခိုင်းမိုင်းစတာတဲ့အသိဝယ်ခဲ့တယ်တဲ့နာခုရှိတာတိုခဲကမီစုခါရီမိုင်းစတာပျောက်သွားတဲ့နိုင်လေးပြန်တွေ့ခဲ့တယ်အသိဝယ်ပြီးတဲ့နောက်မှာပျောက်သွားတဲ့နိုင်လေးပြန်တွေ့ခဲ့တယ်လို့ပြောချင်ကြတော့အတာရာရှိနော်ကိုခတ်တ
င်းစားရအောင်ပေါ့နော်စားရအောင်တစ်ခုစားရအောင်ပေါ့နော်အဲ့တော့ဒီမှာဆိုရင်ဖြောဖြောပဲပြီးတဲ့နောက်မှာစားရအောင်လို့ပြောချင်ကြတော့ခွန်စားတူနော်အတူတဲ့ရှော့ကူကြီးကိုရှီမာရှော့ဆိုပြီးဖြစ်သွားပါတယ်ယွန်းပန်ဂျော့ကင်းကူအနေပြေးတာတဲ့ရှာဝါကိုအာပြီးမှဆိုရေချိုးတာအဲ့တော့အနေပြေးပြီးတဲ့နောက်ရေချိုးမယ်လို့ပြောချင်ကြတော့ဂျော့ကင်းကူဂျော့ကင်းကူနော်အတူတဲ့ရှာဝါကိုအာပြီးမှဆိုပြီးဖြစ်သွားပါတယ်ယွန်းပန်ကိုကြည့်ကြည့်အောင်ယွန်းပန်မှာဒါလေးကကြတော့ဒါလေးလည်းအတူတည်းဆိုတဲ့ grammar လေးကိုပဲလေ့ကျင့်တာပေါ့နော် rare ကိုကြည့်ကြည့်အောင် is wa sure mono ni kika suki master ကဘယ်တော့က wa sure mono ပေါ့နော်မေးချင်ပစ္စည်းကိုတရီထားခဲ့မိတာလေ basu orimas တဲ့ bus car ပေါ်အစင်းနေအဲ့တော့ bus car ပေါ်အစင်းပြီးတဲ့နောက်မှာတရီထားခဲ့မိတာလို့ပြောချင်ကြတော့ basu ကို orimas ဆိုတာချွင်းချက်ဘတ်အုပ်စု2ဆိုတော့ basu ကို orita အတူတည်း kika suki master ဆိုပြီးဖြစ်သွားတယ်အစ်တီဗန်ကြတော့ကြည့်ကြအောင်ဒီမှာဆိုရင် iso sakano ranshu ကို shimas ကတဲ့ဘယ်တော့ကဘယ်တော့ပေါ့နော်ဘယ်တော့ဘောလုံးဘောလုံးလေးကျင်တာကိုလုံးမလဲတဲ့အော်ဒါကဒိုယောဘီ shiko to က owari mas တဲ့ဒီဒိုယောဘီဆိုရယ်စနေနေ့ပေါ့နော်အလုပ်ပြီးတယ်တဲ့အဲ့တော့စနေနေ့အလုပ်ပြီးတဲ့နောက်မှာလေးကျင်မယ်လို့ပြောချင်ကြတော့ဒိုယောဘီ shiko to က owata ato de ranshu ကို shimas ဆိုပြီးဖြစ်သွားပါတယ်နိဗန်စုခုချက်ချင်းနဲ့ shokuji ကို shimas ကချက်ချင်းထမင်းစားမှလာတဲ့ဤရဲ့ ofuro ni hairimas တဲ့ဟင်းအင်းပေါ့နော်ရေချိုးကန်းဝင်မဲတဲ့အဲ့တော့ဟင်းအင်းရေချိုးကန်းဝင်ပြီးမှထမင်းစားမယ်လို့ပြောချင်ကြတော့ဤရဲ့ ofuro ni haita ato de shokuji ကို shimas ဆိုပြီးဖြစ်သွားပါတယ်နော်စမ်းပန်ကိုကြည့်ကြည့်အောင် isu tawabon san ni aimas ကတဲ့ဘယ်တော့ပေါ့နော် tawabon နဲ့တွေ့မှလဲတဲ့ khoki ဆိုတာလက်ချာချင်းအဲ့တော့လက်ချာချင်းပြီးတဲ့နောက်မှာ tawabon နဲ့တွေ့မယ်လို့ပြောချင်ကြတော့ khoki no ato de aimas ဆိုပြီးဖြစ်သွားတယ်နော်လက်ချာရင်ပြည့်တဲ့နောက်မှာတွေးမှာပါတဲ့ယွန်းပန်ကိုကြည့်ကြည့်အောင်စုကုဒဲခါကဲမတ်စ်ကတဲ့ဘဲပေါ့နော်ချက်ချင်းပေါ့နော်အပြင်သွားမှလာတဲ့ဤရဲ့ဟီရူကော့ဟန်နဲ့ဟင်းအင်းဟီရူကော့ဟန်ဆိုတာနေလဲသားအဲ့တော့ဟင်းအင်းနေလဲသားနေလဲသားပြီးတဲ့နောက်မှာနေလဲသားစပြီးမှစပြီးတဲ့နောက်ပေါ့နော်အပြင်သွားမှလို့ပြောခြင်းကြတော့ဤရဲ့ဟီရူကော့ဟန်တော့အတူတဲ့ဒဲခါကဲမတ်စ်ဆိုပြီးသွားမယ်နော်သူကပါဆိုရင်ဘက်ဆိုရင်ဘတ်တာအတူတဲ့နောင်းဆိုရင်နောင်းတော့အတူတဲ့ပေါ့နော်အဲ့တော့ကောပန်ကိုကြည့်ကြအောင် rare ပေါ့နော်ဒါလေးကကြတော့ bad ပြီး bad မယ်ပေါ့နော်နောက်တစ်ခုက bad မလုပ်ဘဲနဲ့ bad မယ်လို့ပြောတဲ့ grammar လေးပေါ့နော်အဲ့ဒါလေးကိုလေ့ကျင့်တဲ့ grammar လေး bad ပြီး bad မယ်တစ်ခုကိုလုပ်ပြီးတော့တစ်ခုကိုလုံးမယ်လို့ပြောခြင်းရှေ့ဟာကိုလုပ်ပြီးရင်နောက်က buff ကိုလုံးမယ်လို့ပြောခြင်း bad ရှေ့ buff ကိုတဲဖောင်ပြောင်းနောက်က buff အတိုင်းပဲသွားတယ် bad မလုပ်ဘဲနဲ့ bad မယ်ပေါ့ရှေ့ဟာကိုမလုပ်ဘဲနဲ့နောက်က buff ကိုလုံးမယ်လို့ပြောခြင်းကြတော့ buff 9 day buff ဆိုပြီးသုံးပါတယ်ရှေ့ buff ကို9ဖောင်ပြောင်းတဲ့ပေါ့နော်နောက်ကဘက်ကတော့ဒီအတိုင်းပဲပေါ့နော်ကြည့်ကြည့်အောင်ဒီပုံလေး rare ကိုကြည့်ကြည့်အောင် rare ကဒါလေးကကိုအင်းကြီးလေးကိုဝစ်ပြီးတော့အပြင်သွားမယ်ဒါကကိုအင်းကြီးလေးမဝစ်ဖဲနဲ့အပြင်သွားမယ်ပေါ့နော်အဲ့တော့ကြည့်ကြည့်အောင်ဒီမှာဆိုလို့ရှိရင်ခိုးတူကိုခိတဲ့တဲ့ခါကဲမန့်စ်တဲ့ကိုအင်းကြီးဝစ်ပြီးအပြင်သွားမယ်အဲ့တော့ဘက်ပြီးဘက်မယ်ပေါ့နော်နောက်တစ်ခုကကြတော့ခိုးတူကိုခီနိုင်တဲ့ခါကဲမန့်စ်တဲ့ကိုမဝစ်ဖဲနဲ့အပြင်သွားမယ်အဲ့တော့ဘက်မလုပ်ဖဲနဲ့ဖတ်တယ်ဆိုတဲ့ဟာလေးပေါ့နော်နောက်တစ်ခုကိုကြည့်ကြည့်အောင်အစ်တီဗန်ကိုကြည့်ကြည့်အောင်ဒါလေးကထီးယူပြီးတော့အပြင်သွားမယ်ဒါကထီးမယူဘဲနဲ့အပြင်သွားမယ်ပေါ့နော်ထီးယူရဲဆိုလို့ရှိရင်ခါဆာကိုမိုချီမက်ခါဆာကိုမိုချီမက်ဆိုတာကမိုချီမက်ဆိုတာယူတာပိုင်ဆိုင်တာကင်ထားတာတဲထားတာအတော့ထီးတဲတာပေါ့နော်ထီးယူရဲဆိုတဲ့အထိပ်ပဲပေါ့နော်ခါဆာကိုမုတ်တဲမိုချီမက်ဆိုတော့မုတ်တဲဒဲခါကဲမက်ပေါ့နော်ထီးယူပြီးတော့အပြင်သွားမယ်ထီးမယူဘဲနဲ့ကြတော့ခါဆာကိုမိုချီမက်ဆိုတော့မိုတာနိုင်တဲ့ทีมอยู่เบ้เนี่ยเดคาเกมัสအပြင်သွားမယ်ဆိုပြီးဖြစ်သွားတယ်နောက်တစ်ခုကကြာတော့ဒါလေးကကြာတော့ ठी ဆောင်းပြီးတော့လမ်းလျှောက်မယ် ठी မဆောင်းဘဲနဲ့လမ်းလျှောက်ပဲပေါ့เนาะ ठी ဆောင်းနေဆိုရင်ခါဆာကိုစာရှိမတ်ဆိုတော့ ठी ဆောင်းတာအဲ့တော့ခါဆာကိုစာရှိတဲ့အာရူခီမတ်နေ
ဒီမှာဆိုလို့ရှိရင်ထီဆောင်ပြီးတော့လမ်းလျှောက်မယ်အဲ့တော့ထီမဆောင်မဲနဲ့လမ်းလျှောက်မယ်လို့ပြောခြင်းကြတော့ခါဆာကိုဆာဆာနိုင်တဲ့အာရုခိမတ်ပေါ့နော်ထီမဆောင်မဲနဲ့လမ်းလျှောက်မယ်နောက်တစ်ခုကကြတော့ဗာလဲဆိုရင်ဒါကအချင်းရေတို့ပြီးတော့စားမယ်ဒါကအချင်းရေတို့ပြီးအချင်းရေမတို့ပဲစားမယ်ပေါ့နော်အဲ့တော့ဒါကဘတ်လုတ်ပြီးဘတ်မယ်ဆိုတဲ့ဟာအဲ့တော့အချင်းရေတို့ပြီးစားမယ်ဆိုရင်ဆိုးစုကိုစုခဲတဲ့တာဘဲမတ်ပေါ့နော်အချင်းရေတို့ပြီးစားမယ်ဒါကကြတော့ဆိုးစုကိုစုခဲနိုင်တဲ့အချင်းရေမတို့ပဲတာဘဲမတ်စားမယ်ဆိုတဲ့ဟာလေးပေါ့နော်နောက်တစ်ခုကကြတော့ဒီတကြားထည့်ပြီးတော့တောက်မယ်တကြားမထည့်ပဲတောက်မယ်ပေါ့နော်ဒီမှာညင်းနေပုံစံလေးအဲ့တော့တကြားထည့်ပြီးတောက်မယ်ဆိုရင်စာတိုးကိုဣရဲတဲ့နိုမီမတ်ပေါ့နော်တကြားထည့်ပြီးတောက်မယ်တကြားမထည့်ပဲနဲ့တောက်မယ်ဆိုတာကြတော့စာတိုးကိုဣရဲနိုင်တဲ့နိုမီမတ်ဆိုပြီးတော့ပြောရပေါ့နော်တကြားမထည့်ပဲတောက်မယ်ဘတ်ပြီးဘတ်တယ်လို့ပြောခြင်းဘတ်တယ်ဘတ်ဆိုတဲ့အောက်သုံးတယ်ဘတ်မလုပ်ဘဲနဲ့ဘတ်တယ်ဆိုရင်ဘတ်နိုင်တဲ့ဘတ်ဆိုတာအောက်သုံးတယ်နောက်တစ်ခုကကြတော့ဒါကအဲဂွန်ဖွင့်ပြီးအိပ်မယ်အဲဂွန်မဖွင့်မဲအိပ်မယ်အဲ့တော့အဲဂွန်ဖွင့်ပြီးအိပ်မယ်ဆိုရင်အာခွန်းကိုစုခဲတဲ့နေမတ်ဆိုပြီးဖြစ်သွားတယ်အဲဂွန်မဖွင့်မဲနဲ့အိပ်မယ်ဆိုရင်အာခွန်းကိုစုခဲနိုင်တဲ့နေမတ်ဆိုပြီးဖြစ်သွားပါတယ်နောက်ဒီရော့ကူပန်ကိုကြည့်ကြအောင်ရဲလေးကယူပဲဆိုတာမနေ့ကညကတဲ့စကားနော်ရှီအိုင်ကိုမီမိုက်စတာဒီဘောလုံးပြိုင်ပွဲကိုကြည့်ခဲ့ပါတယ်တဲ့အဲ့တော့ဒီဥစ္စာလေးကဘာလို့လေ့ကျင့်ပေးတာလဲဆိုရင်ရှေ့ရဘက်ကိုမလုတ်ဘဲနဲ့နောက်ကပေါ့နော်ဝက်ကြတွေဝက်ကြကိုလုတ်မယ်လို့ပြောတဲ့အခါမှာသုံးပါတယ်ဒီမှာဆိုရင်မနီယာညာကဘောလုံးပွဲကြည့်ခဲ့တယ်တဲ့အဲ့တော့ယူဘဲဝနေနိုင်တဲ့ယူဘဲဆိုတာကမနီယာညာကတဲ့မအိပ်ဖဲနဲ့တဲ့စာကားနော့ရှီယာကြီးကိုမီမိုက်စတာတဲ့ယူဘဲဆိုတာကမနီယာညာကမအိပ်ဖဲနဲ့ဘောလုံးပွဲပြိုင်ပွဲကိုကြည့်ခဲ့တယ်တဲ့တကယ်တော့လေသူများတွေအကုန်လုံးကအိတ်နေတာအဲ့ဒါအောင်မှာကိုတယောက်တည်းမအိတ်ဘဲနဲ့ရှေ့ရဘတ်ကိုမလုတ်ဘဲနဲ့နောက်ကစားချောင်းနောက်ကြောက်ဝက်ကြောက်ကိုလုတ်တယ်လို့ပြောခြင်းဒီလိုပုံစံလေးကိုသုံးတယ်ဘတ်9တဲ့ဆိုပြီးတော့နောက်ကကိုလုတ်တဲ့ဝက်ကြောက်ပေါ့နော်အဲ့လိုပုံစံကိုသုံးပါတယ်ဒီမှာဆိုရင်ယူဘဲဝမနေ့ကညကနေ9တဲ့စကားသောရှီယာယိုမီမိုက်စတာဆိုပြီးဖြစ်သွားပါတယ်အဲ့တော့အစ်ချီပန်ကိုကြည့်ကြည့်အောင်သူကမြားလေးရအောက်ကိုထိုးထားတဲ့အတွက်ကြောင့်အောက်ကပုံလေးကိုကြည့်မယ်ပေါ့နော်ဒီမှာဆိုလို့ရှိရင်ဒီမှာဆိုလို့ရှိရင်ပေါ့နော်ဒါကဆိုင်းခင်အခုတလောတဲ့ဒီမှာဆိုရင်သူကဒါအေးစံမပြီးသွားရင်နော်ဒါကသူကမအိပ်ဖဲနဲ့ဘောလုံးပြိုင်ပွဲကြီးတာအဲ့တော့အစ်ချီပန်လေးကကြာပါလဲဆိုရင်အခုတလောသူကဘတ်စကားမစီးဘဲနဲ့ဒါကလမ်းလျှောက်နေရလीခါတိုင်းဆိုရင်သူကဘတ်စကားစီးရအဲ့တော့မှဘတ်စကားမစီးဘဲနဲ့လမ်းလျှောက်နေတယ်လို့ပြောခြင်းဘတ်မလုတ်ဖဲနဲ့နောက်ကဘတ်ဝက်ကြောက်ကိုလုံနေတယ်လို့ပြောခြင်းကြတော့ဒီပတန်ကိုသုံးတယ်နော်အဲ့တော့ကြည့်ကြည့်အောင်ဒီမှာဆိုလို့ရှိရင်ဆိုင်းခင်းဝါတဲ့ဘတ်ဆူကိုနိုရီဘတ်ဆူကိုနိုရီမတ်အဲသူကစီးတယ်ဆိုလို့ရှိရင်ဘတ်ဆူနိနိုရီမတ်နဲ့သုံးတယ်နော်စင်းမီဆိုရင်ကြတော့ဥမာရင်ရထားတွေကိုစီးပြီဆိုရင်နိနိုရီမတ်နဲ့စီးတယ်တကယ်လို့စင်းမီဆိုရင်ကြတော့Orimas ဆိုတာ ਨੇ စင်းနေဥမာဆိုရင်တန်းရှောက်ကို Orimas တို့ဘာလို့ ਨੇ စင်းနေပေါ့နော်အဲ့တော့ဒီမှာဆိုလို့ရှိရင် Basca မစီးဘဲနဲ့လို့ပြောခြင်းကြတော့ Sainkin wa Basu ni Norimas ဆိုတာကစီးတာဆိုတော့မစီးဘဲဆိုရင် Sainkin wa Basu ni Nora 9 တဲ့ Basca မစီးဘဲ Akima တဲ့ Arui တဲ့ Imas တဲ့ Buddha အထိလမ်းလျှောက်နေပါတယ်တဲ့နိဗ္ဗာန်ကိုကြည့်ကြည့်အောင်ဒါကသူကကိတ်ကိုသွားဝယ်တာဒါကသူကမဝယ်ဘဲနဲ့ဒါကသူကိုယ်တိုင်လုပ်နေရပါဘောเนาะတကယ်ဆိုရင်တော်တော်များများကကိုယ့်အကိုမဟုတ်ကိုယ့်အကိုမလုပ်တော့ဘူးသွားဝယ်လေးရှိတာဗောเนาะအဲ့ဒါကိုသူကမလုပ်မဝယ်ဘဲနဲ့သူကိုယ်တိုင်လုပ်တယ်လို့ပြောခြင်းကြတော့ခဲခီကိုသူကဒီမှာဆိုလို့ရှိရင်ခဲခီဝါတယ်ဒီမှာသူကပေးထားတယ်เนาะခဲခီဝါပြုတ်လုတယ်ဆိုလို့ရှိရင်သူကအရင်ကမဝယ်ဘဲနဲ့ပြုတ်လုတယ်လို့ပြောခြင်းကြတော့ခဲခီဝါခါဝါနိုင်တဲ့ခိုင်မတ်ကဝယ်တယ်ဆိုတော့ခါဝါနိုင်တဲ့ဂျီဘွန်တဲ့စုခုတဲ့ image တဲ့ခဲခီဝါကိတ်ကအဲ့တူကမဝယ်ဘဲနဲ့ကိုကိုတိုင်းလုံနေတယ်တဲ့ခဲခီဝါခိုင်မတ်ကဝယ်ရဲဆိုရင်ခါဝါ9တဲ့ဂျီဘွန်တဲ့စုခုတဲ့ image တဲ့သူကိုကိုတိုင်းလုံနေပါတယ်နံပါတ်3ဘန်ကိုကြည့်ကြည့်အောင်ဒီမှာဆိုရင်သူကဒီစောက်အဟောင်းနေပေါ့နော်စောက်အဟောင်းနေဆိုရင်တော်တော်များများလွတ်ပြကြတာသူကစောက်အဟောင်းကိုလွတ်မပြဘဲနဲ့အဟောင်းဈေးကွက်မှာရောင်းနေတယ်လို့ပြောခြင်းကြတော့ဖူရိုအီတဲ့ဖူရီဟွန်ဝါစူတဲမတ်ကလွတ်ပြတာမလွတ်ပြဘဲနဲ့ဆိုတော့ဖူရီဟွန်ဝါစူတဲ9တဲ့မလွတ်ပြဘဲနဲ့ free market တို့တဲ့ ਊ ရီမတ်တဲ့ free market ပေါ့နော်အဟောင်းရောင်းတဲ့ဈေးကွက်မှာရောင်းမယ်တဲ့နောက်တစ်ခုကြည့်ကြည့်အောင်ဒီမှာဆိုလို့ရှိရင်သူကဒီမှာလေတကယ်ဆိုလို့ရှိရင်သူကအပြင်သွားနေတာအဲ့ဒါကိုအပြင်မသွားဘဲနဲ့သူကအိမ်မာရင်းမဲ့အနာယူတယ်လို့ပြောခြင်းချောဝါတဲ့ဒီနေ့တော့သူကချောဆိုပြီးတော့ဘေးကစပေးထားတယ်အဲ့တော့ချောဝါဒီနေ့တော့တဲ့ဒေခါခဲမတ်ကအပြင်သွားတာအပြင်မသွားပဲလို့ပြောခြင်းကြတော့ဒေခါခဲ9တဲ့အပြင်မသွားပဲဥချီတဲ့ယူခရီယာဆူမီမိုက်စတာတဲ့အိမ်မှာပဲအေးအေးဆေးဆေးအနားယူခဲ့ပါတယ်တဲ့ခါတိုင်းဆိုရင်သူကအပြင်သွားနေကြအဲ့ဒါကိုအပြင်မသွားဘဲနဲ့
ိမ်မှာပဲအေးစစ်စစ်အနားယူရဲပေါ့နော်အဲ့တော့ဒီမှာဆိုရင်ဒီဥစ္စာလေးကကြတော့အရှိကဘက်ကိုမလုံဖဲနဲ့အနောက်ကဝက်ကြောက်ကိုလုံနေတယ်လို့ပြောခြင်းဘက်9တဲ့ဆိုပြီးနောက်ကကိုပြောခြင်းနဲ့ဝက်ကြောက်ကိုသုံးတယ်နောက်တစ်ခုကကြတော့ရှီယာဘက်ကိုဘက်လုတ်ပြီးဘက်တယ်လို့ပြောခြင်းဘက်တဲဖောင်ဘက်ဆိုတဲ့ဟာကိုသုံးတယ်ရှီယာဘက်ကိုတဲဖောင်ပြောင်းနောက်ကဘက်ကဒီအတိုင်းပဲဘက်မလုတ်ဘဲနဲ့ဘက်တယ်လို့ပြောခြင်းကြတော့ရှီယာဘက်ကိုဘက်9တဲ့ဆိုပြီးပြောင်းနောက်ကဘက်ကဒီအတိုင်းပဲပေါ့နော်နောက်တစ်ခုကအရှိယအရှင်ပြီးနောက်နောက်ကအရှင်ကိုလုတ်တယ်လို့ပြောခြင်းလို့ရှိရင်အရှိယဘက်တာအတူတဲ့နောင်းတော့အတူတဲ့ဆိုပြီးသုံးတယ်နောက်တစ်ခုကကြအရှိယဝကြအတိုင်းနောက်ကဝကြကိုလုတ်တယ်လို့ပြောခြင်းကြတော့ဘက်တာတော်ရီနီနောင်းတော့တော်ရီနီဆိုပြီးသုံးပါရယ်เนาะဒီဗီဒီယိုဖိုင်လေးကတော့ကျောင်းသူကျောင်းသားများကိုအခန်း34 exercise လေးကျင့်ပေးခဲ့တဲ့ဗီဒီယိုဖိုင်လေးပဲဖြစ်ပါတယ်ကျောင်းသူကျောင်းသားများအားလုံးစာလေ့လာတာအဆင်ပြေကြပါစေเนาะ